အားလုံးပဲမင်္ဂလာပါကျွန်တော်တို့တာလာပါဆိုဒီနေ့ Adobe Premiere Pro မှာ Touch Shape ပြီးရ Effect နဲ့စာရန်ဘယ်လိုထိုးလဲဆိုတော့ကျွန်တော်ပြသပြသွားမှာပါ Touch Shape လေးရ Effect ဆိုတော့စာရန်မှာပေါ့နော် Background နဲ့မှာကျွန်တော် Video သား Play ပြီးတော့ Video သားနဲ့ကျွန်တော်စာရန်ထိုးတဲ့ပုံစံမှာအဲ့တော့ရေလုံးပြောလို့တာကဒါက Not Teaching Just Sharing မှာကျွန်တော်ဒီလောက်ကိုပြန်ယူsharing လုပ်တဲ့သဘောပါပဲဒီလိုဓာတ်တွေမင်းမြတ်ညင်တာတွေကိုတော့အောက်က comment section မှာမေးပြန်နိုင်ပါတယ်ပြီးတော့ကျွန်တော် channel လေးကိုလည်း like နဲ့ subscribe လုပ်ပြီးမေးပါနဲ့ဗျာရှင်လုံးကျွန်တော်တို့ Adobe Premiere Pro ကိုဖွင့်မယ်project တစ်ခုတက်ဆောင်မယ်ပြီးတော့လို့ရှိရင်ကျွန်တော်တို့ sequence တစ်ခုစောက်ထားမယ်အဲ့ဒီအခြေကိုကျွန်တော်တို့စပြီးတော့ဗောနော်ကျွန်တော်တို့ဥပမာအနေနဲ့ဗီဒီယိုကလစ်လေး၃ခုကျွန်တော်ထည့်ပြီးတော့လုပ်ပြပါပါမယ်ဟောကျွန်တော်ဗီဒီယိုကလစ်၃ခုပေါ့နော်ဗီဒီယိုကလစ်၃ခုထည့်လိုက်မယ်ဒီဝိုင်းရတော့ကျွန်တော်တို့ဒီမှာ window ထဲမှာပေါ့နော် window ထဲကနေကျွန်တော်တို့ essential graphic ကိုကျွန်တော် on ပေးမယ်အဲ့ဒါကျွန်တော် essential graphic ကို on လိုက်ပြီးပြီးဝိုင်းရတော့ကျွန်တော် text file လေးတစ်ခုယူလိုက်မယ်ပေါ့နော်ဒီမှာ type 2ကျွန်တော် type 2ယူမယ်ပြီးပြီးဝိုင်းရကျွန်တော်တို့ဒီမှာတစ်ခုခုပေါ့နော်ဥပမာရိုက်လိုက်မယ်ကျွန်တော်တို့ဥပမာအနေနဲ့ကျွန်တော်ရိုက်လိုက်တာခုရိုက်လိုက်မယ်ပြီးတော့ရင်ကျွန်တော်ဒီဘက်က essential graphic မှာ font size ကိုကြည့်မယ် okay ပြီးရင် center ချမယ်ကျွန်တော်ဒီမှာ font size ကိုထပ်ကြည့်မယ် center ချမယ်အဲ့ဒီ chest light လောက်ကြည့်လိုက်မယ်နော်ဟုတ်ကဲဒါဆိုကျွန်တော်ဒီမှာ test file ရလာပြီ test file ကိုကျွန်တော်ဆက်ထုတ်လိုက်မယ် video clip ပြည့်ပေါ့နော်ဒါတော့ကျွန်တော်ပုံမှန်မြင်နေကြ video သားပေါ်မှာစာဖိုင်ရိုက်ထားတာပါနောက်ထပ်ပေါ့နော်ဒီ graphic ထဲကနေပြီးတော့ graphic ထဲကကျွန်တော် new layer တွေကနေပြီးတော့ rectangle tool လေးယူလိုက်မယ် rectangle ယူလိုက်လို့ရှိရင်ကျွန်တော်ဒီမှာ layer ကွက်လေးပေါ်လာမယ်အမဲ layer ကွက်အမဲလေးသူ့ကိုလည်းကျွန်တော် site နည်းနည်းကြီးလိုက်မယ်ဗျပြီးရင် center ချလိုက်မယ်အပြည့်အုပ်သွားတဲ့အထိပေါ့နော်ကျွန်တော်စာကိုစာဖိုင်ကိုအပြည့်အုပ်သွားတဲ့အထိအဲ့လိုရလာပြီဆိုရင်ကျွန်တော်ခုနဒီမှာ essential graphic ထဲမှာပဲခုန text file လေးကိုနော် sar file ကိုကျွန်တော်တို့က shape layer ရဲ့အပေါ်ဆွဲတင်ပေးလိုက်ဖိပြီးတော့ okay ကျွန်တော်ဒါဆိုရင်ကျွန်တော် shape layer ရဲ့အပေါ်ပေါ့နော် shape layer ရဲ့အပေါ်ရောက်ပါပြီဆိုရင်ကျွန်တော်တို့ဒီအမဲနောက်ခံ background အမဲပေါ်မှာ sar file ကရောက်သွားပြီ okay ဒါဆိုရင်ကျွန်တော်တို့ပါထက်လုံးမလဲဆိုတော့ကျွန်တော်ခုနဒီ sar file ကို effect control ထဲမှာပေါ့နော် effect control ထဲမှာသူ့ရဲ့ blending mode ကိုကျွန်တော်သွားပြီးတော့ multiply လုပ်ပေးလိုက်မယ် multiply လုပ်ပေးလိုက်တာနဲ့ကျွန်တော်အောက်က video သားဒီ text layer ပေါ့နော် sar file ထဲမှာ font ထဲမှာ video သားပေါ်လာတာကိုတွေ့ရမှာပါ okay ဒီလိုမျိုးဖြစ်သွားမယ်ဒါတော့ကျွန်တော် video တစ်ခုတည်းဆိုရင်တော့ဒီဗီဒီယိုတစ်ခုတည်းဒီစလုံးနေအကုန်လုံးပေါ်မှာဒီဗီဒီယိုတစ်ခုတည်း play နေတယ်ဆိုရင်ဒါမျိုးပေါ့ကျွန်တော်တို့မြင်နေရမှာပါအဲ့လိုမျိုးပဲねကျွန်တော်တို့ font တစ်ခုချင်းစီတစ်ခု font တစ်လုံးချင်းစီမှာပေါ့နော်ဗီဒီယိုသားတစ်ခု video file တစ်ခုစီ play မယ်အဲ့ဆိုရင်တော့ကျွန်တော်တို့
ပထမဦးဆုံးကျွန်တော်တို့အခုမြင်နေရတဲ့ဗီဒီယိုကလစ်ပေါ့ပထမဦးဆုံးဗီဒီယိုကလစ်ကိုဒီရှေ့ဆက်လုံး S ဆိုတဲ့နေရာမှာကျွန်တော်တို့ပလေးမယ်အဲ့ဒီဗီဒီယိုသားကိုကျွန်တော်တို့စကေးနည်းနည်းချုပ်လိုက်မယ်စကေးထဲမှာစကေးနည်းနည်းချုပ်မယ်ကဲကျွန်တော်တို့ font နဲ့ကွတိလောက်ပေါ့ okay okay ကိုလိုချင်တဲ့ပုံစံလောက်ရပြီဆိုရင်ထားလိုက်ပါဒါဆိုရင်ကျွန်တော်တို့ပထမဗီဒီယိုသားပေါ့နော်ဒီပထမဆုံးဒီ s ဆိုတဲ့စလုံးမှာဒီဗီဒီယိုသားရှိနေရပါပါဒါပေမဲ့သူကဒုတိယစလုံးမှာလည်းသွားပြီးတော့ဟိုဗီဒီယိုအပ်တော့ပေါ့နဲ့အဲ့ခါကျတော့ကျွန်တော်တို့ဒီကောင်ကန့်ချလိုက်မယ်တို့ကံမှုတော့ကျွန်တော်တို့ကဒီပန်တူးလေးတုံးမယ်ပေါ့နော် opacity ရဲ့ပန်တူးလေးကိုတုံးမယ်ပန်တူးနဲ့ကျွန်တော် mask out လိုက်မယ် mask out လိုက်မယ်ဒါဆိုရင်ကျွန်တော်တို့ဒီ s ဆိုတဲ့စလုံးတစ်ခုတည်းကိုဒီဗီဒီယိုသားအားတွားပြီးတော့ effect ဖြစ်နေမှာပါ okay အဲ့ဆိုကျွန်တော်တို့နောက်ထပ်ဒုတိယဗီဒီယိုကလစ်ကိုကျွန်တော်နှိပ်လိုက်မယ်ဒုတိယဗီဒီယိုကလစ်ကိုပြီးသွားလို့ရှိရင်ခုနလိုပဲကျွန်တော် scale နည်းနည်းချုပ်လိုက်မယ် scale okay သူကလည်းခုနလိုပဲကျွန်တော်တို့သူကဒုတိယစလုံးနေရာမှာဒုတိယစလုံးမှာပဲရှိရမှာပါဗီဒီယိုဒါဒါပေမဲ့သူတတိယစလုံးအန်နေရာမှာပါသူရောက်နေတယ်အဲ့တော့ကျွန်တော်တို့ထပ်ပြီးတော့သူ့ကို mask out မယ်ပန်တူးလေးနဲ့ပဲokay ကျွန်တော် mask out လိုက်မယ်ဒါဆိုရင်ကျွန်တော်တို့တက်တက်စီဖြစ်သွားပြီ။နောက်ဆို S မှာဒီဗီဒီယိုပထမဗီဒီယိုကလစ် U ဆိုတဲ့နေရာမှာဒုတိယဗီဒီယိုကလစ် Okay အဲဆိုကျွန်တော်တို့နောက်ဆုံးဗီဒီယိုကလစ်နောက်ဆုံးဗီဒီယိုကလစ်ကိုလည်းကျွန်တော်စိုင်းနည်းနည်းချုပ်လိုက်မယ်။ Scale နည်းနည်းနဲ့ပြီးတော့နည်းနည်း Adjust Light လောက်လိုက်မယ်။Okay ဒါဆိုရင်ကျွန်တော်တို့test fine တခုမှာပေါ့နော်စာတန်းထိုးလိုက်တဲ့ test fine တခုမှာကျွန်တော်တို့အနောက်ကနေနောက်ခံ background နဲ့ကနေပြီးတော့ video file ကို play နေတာကို shape layer နဲ့ကျွန်တော်တို့လောက်သွားတာပဲဖြစ်ပါတယ်ဘလို့ဆိုရင်ကျွန်တော်တို့အားလုံးလည်းနားလည်မယ်လို့ထင်ပါတယ်ဒါဆိုကျွန်တော်တို့ music file ကိုတခုထည့်ကြည့်လိုက်မယ်ပေါ့နော် okay ဒါဆိုရင်ကျွန်တော်တလုံးချင်းပေါ်လာပြီးတော့တလုံးချင်းပျောက်သွားတာလေးတစ်ချက် animation လေးလုပ်ပြီးတော့စာတန်းထိုးကြည့်မယ်ပေါ့ဆိုတော့ကျွန်တော်ဒီ test file ကို control panel တွေကိုတွားလိုက်မယ် control panel တွေကိုတွားပြီးတော့ကျွန်တော်တို့ဒီမှာရှိတဲ့ test layer ပေါ့နော် test layer လေးကို on လိုက်မယ်ပြီးတော့ကျွန်တော် source tag ရှိရပြ source tag ကို key frame လေးပေးလိုက်မယ်ပထမအဦးဆုံးစမှတ်မှာပေါ့ key frame လေးပေးလိုက်မယ် okay ဒါဆိုရင်keyframe ပေးပြီးွားရင်ကျွန်တော်အနောက်မှာရှိတဲ့ font တွေနှလုံးကိုဖြတ်လိုက်မယ်ဖြတ်လိုက်ရင်ဒါ s တစ်လုံးနဲ့စဝင်ခြင်းမှာ s အဲဒါကျွန်တော် music ကိုတစ်ချက်နားထောင်ကြည့်လိုက်မယ်သူ beat ကြတိုင်းတစ်လုံးညင်စီဝင်လာတဲ့ပုံစံမျိုးလုပ်ကြည့်မယ် okay ဒီနေရာမှာကျွန်တော်နောက်တစ်လုံးထပ်ထည့်မယ်ပြေပါတယ်ကျွန်တော်ခုနလိုပဲ font ကိုရိုက်ပေးလိုက်ရုံပါပဲပြီးွားရင် set play မယ် okay ဒီနေရာမှာကျွန်တော်နောက်ထပ်တစ်လုံးထပ်ရိုက်မယ် okay so ဒါဆိုကျွန်တော်တစ်ချက်ကြည့်လိုက်မယ်ဒါဆိုရင်တော့အားလုံးရပြီလို့ထင်ပါတယ်